ပြည်ထောင်စုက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 ပြည်
တွန်းပါသွားပါတယ်ပြီးတော့မှအဲ့မှာရှိတဲ့ဟိုသူ့ရဲ့ကောင်တာပတ်ပေါ့နော်ရဲဝင်ကြီးလည်းတွေ့မယ်အဲနောက်ပြီးတော့မှအဲဝင်ကြီးလည်းတွေ့မယ်တွေ့ပြီးတော့မှဒီရှင်လေးကိုလည်းပဲရှင်းပြတာအပြင်နိုင်ငံလုံးလုံးကြီးကိုကုမ္ပဏီကိစ္စအားလုံးကိုဆောင်မှာဖြစ်တယ်ဒါအပြင်လည်းပဲဟိုအောက်ချင်မှာရှိတယ်လေလုပ်ငန်းကုမ္ပဏီရှိတာပေါ့နော်နေသက်တဲ့လုပ်ငန်းကုမ္ပဏီကလည်းပဲဟိုဆက်သွယ်ပြီးတော့မှဆောင်ရွက်နေတယ်အခုလိုဒုက္ခသည်တွေပြန်မလာနိုင်သေးတာမြန်မာနိုင်ငံဘက်ကပေးပို့ထားတဲ့ဖောင်တွေကိုဖြည့်ဖို့အချိန်လိုအပ်တယ်လို့တန်ယုံကလည်းစုံစမ်းသိရှိထားရပြီအစိုးရချင်းတရားဝင်အကြောင်းကြားချင်းတော့မရှိသေးဘူးလို့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဦးသိန်းစွေကပြောပါတယ်အခုတော့မှနေသားမှရှိတဲ့လူမျိုးရေးပေါ့နော်လန်နေခန္ဓာတွေမှာလည်းပဲခွန်နိုင်ငံကအခွင့်အရေးပုံမှန်တွစ်ဆုံပြီးတော့မှပြန်လည်လက်ခံတဲ့အစ္စရာတွေလည်းပဲဒီနေ့ဆောင်ဝင်နေတယ်တို့ရတဲ့စဉ်းစားရတဲ့ဘက်ကအခြေအနေပိုပြင်းနေပါတယ်ဒီဘက်ကတော့မြန်မာနိုင်ငံဘက်ကတော့အားလုံးလက်ခံဖို့အစီအစဉ်ဖြစ်နေတယ်ပင်ဒီဒုက္ခသည်တွေကိုပြန်လည်လက်ခံမှုအတွက်ငခုရနဲ့တောင်မြူလက်ဝဲတို့မှာပြန်လည်လက်ခံရေးစခန်းတစ်ခုလှဖူးကောင်မှာဂျာစခန်းတို့နဲ့မြန်မာနိုင်ငံဘက်ကအသင်းရှိနေပြီလာမယ့်မိုးရသည့်မတိုင်ခင်မှာပြန်လည်လက်ခံရေးလုပ်ငန်းစဉ်တွေကိုစတင်နိုင်ဖို့ညွှန်းလင့်ထားတာဖြစ်ပါတယ်